ကျေးဇူးတော်ရှင်အဂ္ဂမဟာပန္တိတာမုဂုဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရှိတာဓမ္မယုံကြီးဘော့တွင်25ရက်တလ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသောတာပန်ပုဂ္ဂိုလ်၏မြင်ပုံတရားတော်ပြပါနော်ဝိပဿနာလုပ်တဲ့ပုဂ္ဂိုလ်များမဉ္ဉံပူညာမရအောင်တားမြစ်တာဘယ်လိုပါလဲကောင်းပြီဒါပြန်မဉ္ဇဏ်ဘုံညာနိဗ္ဗာန်ကိုတားမြစ်တာကတက္ကရာဒိဋ္ဌိလို့ဆိုဖြင့်တက္ကရာဒိဋ္ဌိမပြုတ်တဲ့ပုထုရှင်တွေလူကြတန်းကြပေးကြကန်းကြပိရိကာရနေတာဘယ်လိုစဉ်းစားမလဲလို့ဆိုတဲ့အမေကိုမေးကြလို့ရှိရင်အဲမဉ္ဇဏ်ဘုံညာသာတားတာမဉ္ဇဏ်ဘုံညာနိဗ္ဗာန်ကိုသာတားတဲ့ဓမ္မတို့တက္ကရာဒိဋ္ဌိရှိရင်လည်းသူမူတမ်းမှုပြုတ်ခဲ့တော့နိုင်ရသုတိတော့မတားဘူးနိုင်ရသုတိတော့နိုင်ရသုတိတော့သက္ကာယဒိဋ္ဌိကမတားဘူးမဉ္ဉံဘုံဉာဏ်နိဗ္ဗာန်ကိုတော့ဒါဖြင့်ဓမ္မတို့သက္ကာယဒိဋ္ဌိဟာဩဘုံဘဝကိုဘွားရတဲ့တရားတွေတော့သူကမတားဘူးဘုံဘဝချုပ်ရငင်းရသိမ်းရဖြစ်တဲ့ဒီနေရာကိုတော့တားဒါဖြင့်ဒုက္ခဖြစ်မဲ့နေရာတော့မတားဘူးဒုက္ခချုံးမဲ့နေရာတော့တားပါဘူးဩတဲ့ဆိုးပါသစ္စာဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့မှဒုက္ခချုံးမဲ့နေရာကျတော့ဘယ်နဲ့ဆိုရတားပါဘူးဒုက္ခဖြစ်မဲ့နေရာကျတော့တားပါဘူးဒါဖြင့်သူလဲဒုက္ခသစ္စာအဘိဓိယပါကလားဆိုတာသေသေးချာချာပေါ်လာတော့တယ်နိုင်ရသူတည်တော့မတားဘူးလေလူတဲ့တန်းနဲ့ပေးတဲ့ကန်းနဲ့စေနာရီရီကလို့ဆိုလို့ရှိရင်ဖြင့်နိုင်ရသူတည်ချူပေးအဲ့ဒီပေးမဲ့နေရာကြလာပြန်တော့တက္ကရာရီရီကမတားပြန်ဘူးဘာကြောင့်မတားပါလိမ့်မလို့ဆိုတော့နိုင်ရသူတည်ဇာတိဇရာမရဏရှိတယ်ကိုဇာတိဇရာမရဏရှိတဲ့နေရာကြတော့သူကမတားဘူးတဲ့ဇာတိဇရာမရဏတွေချုပ်ရငင်းရသိမ်းရဖြစ်တယ်မဉ္ဇဏ်ဘုံဉာဏ်နိဗ္ဗာန်ကြတော့ဟုတ်တာဖြင့်ဓမ္မရူတ္တကာရိတိဆိုရလဲဘာသစ္စာမှာမဖွဲ့ကြပါနဲ့တော့သမှုရိယသစ္စာပဲလို့မှားလားဘာသစ္စာပါသမှုရိယသစ္စာမို့ဒုက္ခသစ္စာချုပ်ပေးရဒါကြောင့်ဓမ္မရူငါလူငါကြောင်းငါဖရာအစရှိသည်နဲ့လူကြတန်းကြငါကြောင့်ငါပြုပြန်ပါပဲငါရင်နှံသုံးပါပဲငါပဲသွားပြီးဖားမှချေးမှပဲဒါကုသိုလ်ရပါတယ်တဲ့ဓမ္မတို့ကုသိုလ်လည်းရပါတယ်သို့တော့နိုင်ရသူတည်ရောက်ကြတာပဲလို့ပဲမှတ်ရမယ်နိုင်ရသူတည်ပဲရောက်ကြတာပဲဓမ္မတို့တက္ကရာရိကဘာနေအင်းနိဗ္ဗာန်မဲ့ဖို့ကိုတော့ဖြင့်တက္ကရာရှိတဲ့ပုဂ္ဂိုလ်ကိုမြည်သည်နည်းနဲ့မှမရဘူးဆိုတဲ့ဥစ္စာတကားကျွဲတကားတိတ်တို့မှတ်ဖို့ပေါ့။နိဗ္ဗာန်မဉ္ဇဏ်ဖွဉ္ဇဏ်ကြတော့မရပါဘူးတဲ့။ဒါကြောင့်ဝိသုဒ္ဓိမတ္တရာရှေကြီးကဝါဒိဋ္ဌိရှိလို့ရှင်တဏှာကရှိတော့မှတဏှာရှိလို့ရှင်သမှုရိယသစ္စာဖြစ်ရတော့မယ်။သမှုရိယသစ္စာဖြစ်တဲ့ကဒုက္ခမှဘာမှအကျိုးပေးရမရှိဘူးဆိုတဲ့ဥစ္စာကိုလေဒိဋ္ဌိဗန္ဒနာဗန္ဒာတိတဏသောတိဏဝုံရှရေတဏသောတိဏဝုံရှန္ဒန္တိဒုက္ခပမုစရေလို့ဆိုပြီးသူတို့ဂါထာရှိကုန်ထားတယ်ဒိဋ္ဌိဗန္ဒနာဗန္ဒနာဒိဋ္ဌိဒီဥရောနောင်ဖွဲ့ပြင်ငါတန်ငါသမီးငါမင်းငါမင်းငါကြောင့်ငါကံလို့ဒိဋ္ဌိဒီဥရောဖွဲ့ပြင်ဖွဲ့နေကြကုန်တော့ဝါဆွဲနေကြကုန်တော့ပုဂ္ဂိုလ်တို့ဒီတဏသောတိဏတဏှာရူးသောရေရင်ကဘုံရှိရေသူတိဒုတ်တိဆိုမျောချလိုက်တယ်ဒိဋ္ဌိကဖွဲ့တာဒိဋ္ဌိကခန္ဓာကိုယ်ကိုကျိုးနဲ့တုတ်ပြီးကာလာချီထားတယ်တဏှာရူးသောရေရင်ကကျိုးတုတ်ပြီးတဲ့ခန္ဓာကိုမျောလိုက်ဘယ်ဒီပုဂ္ဂိုလ်ဒီကန်းတွေ့နိုင်ပါမလားတောင်တွေ့နိုင်ပါမလားတွေ့ပြန်တော့လေကူးနိုင်ခတ်နိုင်တက်နိုင်ပါမလားလို့မေးတော့အမျောကတန်ဟုတ်လားရှည်တဲ့အင်္ဂါတွေကတုတ်ထားဆိုတော့ဘယ်မှသာလဲတောင်ကန်းတွေ့လဲသူနဲ့မဆိုင်ဘူးဒိဋ္ဌိကရှင်အောင်သမားကိုဗျာတဏှာကမျောသမားဒါဖြင့်ဓမ္မတို့ဝဲတွေ့လဲ
तू खांबो या तू म्यूपो या वे तुमने जाने ने लामा टाइपो या चोंगला बियाने तू टाइपो या वे तेरी तेरी को जो ने चीला रे बको लुना बियामा तनारी उधर ये का म्योचा ले भी चुमा से वे तू खलो मसोने ताजा तेरी बाँदा बाँदा देतना तो देना वोंशेरे นาตอเตนะวงชันจานะเตตุกขะปะมุสสะเรลุกุตุริมะตะกะเสียยิมะเยถะละอะมะนะมั่นบะเวเรลุตะกะระมะริหมะยะตะกะระมะริอ้อตะกะสาธิโยปโยนิเดหมะปะเนาะตะกะระมะริผิดเส้นไกกุไปชินปะบะอุเมลุหมะจะนะงาตาเลสิลุตวาจูยาอุเมงาตาเน ว่าจูจินดาเนี่ยบรรดาก็ชื่อตัวบรรดาก็หนอกเลยลูกเมลุชินงัดตาก็ชื่อตัวจูจินดาก็อ๋อล่ะเพียงงัดตาก็งัดตาเนี่ยเทนะก็ได้ชื่อจูจินดาก็ขึ้นลูกสรแล้วตะหน่าเออแล้วงัดตาสรได้ดิก็ฉี่ไล่ไปจนมาเนี่ยตะหน่าก็ตะคาเลยโกตาตะมตาเนี่ยตาตะมีเนี่ยชาได้จ้องตะหน่าก็ต้นไปดิก็แล้วเหม้อเลยก็ล่ะ เนรังกาเรนะกะระมะเรโกตะกุนุมิชิยาตวาปิติกะละจูณีจะระหาบาเพลโลรุงสรโอจุตตาเรชิโลจุตตมิเรชิโลสระกะเดชิเดชิจุตตาจุตตมิสระเดชิกะละญ่อญ่อนปะไลดอตะกะระกาเรบาเรชิยะลูกะกานะมองสะเบ้งชิเดบะสะเบ้งนะตวาจะระเดตะนากะเหม้อไลตวาจะเอเดชิกะละญ่อญ่อนะมาตะนากะอตวาไคนะมา เป็นเนี่ยตั้วจักละจักมาตรงลูกเมลุชิ่งตั้งผู้ตัวไถ่มาไม่ปลุกด้วยกาลปัดลงตาชิณีด้วยกาลปัดลงตาปัญญาไม่ทรงด้วยกาลปัดลงเดี๋ยวจะไปเรียนเนี่ยมาเออแล้วเดริกะละญ่อญ่อนมาสรจินัปปะญินัปปะเดริกะละตนาก็ตั้วให้ตั้วให้สุปิริกะละตนาเยเด้มาเหมียวตั้วเลยสิงก็ล้วยบะตั้วจัก เออได้อยู่ได้อย่างเงี้ยมาตั้วนี่จ้ะเลยก็จั่วตั้วตั้วก็ติดตั้วตั้วตั้วจนน่ะตั้วเดชิกะงัดปิสิยะจะရှိတယ်လို့ဘုတိုင်မှာရှိလို့ရှင်ဒီတိုင်ကိုတဏှာကတခါတည်းမင်းဒီခန္ဓာကြီးမျောဆော့လိုက်မျောလိုက်တော့ခန္ဓာကြီးကအဲ့ဒီအရောက်အောင်မမျောရဘူးဩော်ဒါဖြင့်ဒိဋ္ဌိလက်ညှို့ညွှန်ရဘူးတဏှာကမျောရတယ်ဆိုတော့တရားဓမ္မတို့နေတိုင်းဟာ ဘာများလောက်ကင်နေကြပါလိမ့်မလို့ဆိုတော့အိုးဒိဋ္ဌိရှင်အောင်ဖွဲ့ထားတဲ့ဓနာရေမျောသလိုမျောနေရပါတယ်ဖရာလို့ဒီဖြေမှတပါတခြားဖြေဆွတ်ကြမရှိဘူးအဲ့တော့သွားတဲ့အခါစဉ်းစားဖို့ကောင်းဒကာရမလေးနော်သွားတဲ့အခါစဉ်းစားဖို့ကောင်းတယ်အာဒါဘုရုကလည်းညှောညွှန်လို့ဘယ်နဲ့ကြောင့်ဒီကိုသွားပြစ်ပါလိမ့်မလဲလို့ဆိုတာပေါ်လာပါလေဘုရုကလည်းညှောညွှန် ตนาเยก็เหมียวไล่เอริชื่อเลยเหมียวไล่เดชิก็ญาณเนี่ยกูเหมียวอ่ะชาจักได้อย่างตะแกรมะนี่ก็มาอาบุพะมาอาบุพะเป้อ้าတော့ไม่รู้เนี่ยชีรีเล็ดดิเลยเดชิก็ตกท่านชีรีเล็ดเนี่ยญาณนี่บาตะคาแล้วอกุตกพั่วท่าแล้วพั่วอ่ะลําตัวมาญาณนี่บาดิบาอกุตกพั่วท่าเลยเดชิก็ นั่นน่ะเนี่ยไปตกแย่เนี่ยตะการะตนาก็ไอ้นี่ล่ะตั้วสุบิตนาก็เหมียวไล่ได้จังเตียนามามลานายเตียทุหมู่ก็เมียๆซวยๆไม่ลุกไหนจ้ะตรุณคุจันเจปิณีดาโกสรุษะใต้ถิ่นชะบาเดตบอบปะเอ๊ะตะการะมะนี่เบ้ตั้วตั้วเนาะเอ๊ะตรุณคุไม่ป่าเบ้เนี่ยเพียงตั้วโลกูไม่ผิดอ๋อเบ้ขะเนี่ยก็ผิดนี่จ้ะแต่ปิสุปันเนี่ยตั้วนี่ล่ะ ตันตระมาเลยดิเต็มเลยดิญญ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 ญ
Wala ni jara ria, dhiri le nyon nyon ya, dana myo ni lu ma aja ra ve. Dhiri ra ve si ba re. Dhiri ba ja. Dhiri ba le nyon nyon ba le. Dhiri ya le nyon nyon ya, dhiri le nyon nyon ya go, dana ri bu go de ye ga myo lai do, khanda ji ba myo wa. Bru myo ya. Khanda ji bru ba myo ba le. Bru ba le nyon nyon ba le. Oh, lai jang khanya ru. Nevun jang ru shi me dethi ka ehi nga yi shi dhe re. Subi dethi ka lanyo nyo ite khaja ra tana ka. Ene kwa ma do me subi ka ra tana ka myo lai te ka. Koyin koya subi siyang yao la jang. Kaung yao la, so yao la ru. Dekai dhe sun sa na. Dholo dekai dhe ru ka poji byo re ribe miyo ku. Masyamale nyane ma dharap suru dhune mati ro. Oh, anggrek yang begini ni jauh lah, lelup jocha. Baik anggrek yang malu, dari lenyan nyolok, jangan bolo jauh lah ro. Ni ni dari anak kuka, ni selalu jauh lah ro. Baik mah anggrek yang ni bawa le. Tepoja. Ni ni dari anak kuka, ni selalu jauh lah ro. Mana rumi ni jauh lah ro. Jangan mama, jangan tada, belaru. Ijin kah si meme, hala. Yau ni le, eh dekat si meme. Kena lagi nyata ni, jangan mama cinta dengan cewek yang kare. Dulu juga ada ni. Kalau ni le, oh, gua mesti ada ni. Kena lagi kalau dia yang ni, nenek cewek kare, nenek di sini, kau yang kau yang jangan di sini, jangan di sini lu, jangan mama tuh ya lu, anda kirim begini. Sekarang rumah dia boleh, lupa dia boleh di. Dulu ada apa, anda yang aku ni lagi. Dari dulu tu. Andre, jenari itu, ego, agama doa, maduro dia ni lagi lah, maduro berzen di lagi lah, bema andre gaya, jodoh, dalau cah orang orang pun, Europe aku kata siapa, macam apa, andre gaya begini, lekas juga lu, nu kompi susu surat, mewajaro, kemarin itu ya ramuan baik lah, cakap lagi seindi piannya, seingat kemarin kalau yang seindi seing. Aku malu ya lah cari, tu ya lah cuci. Anda lagi yang begini, kenapa lagi anda lagi yang lucu kali, anda lagi yang begini lucu. Tu je lah, wong merah deh deh sura, durai nusa pare. Tu apa anda lagi yang begini jual? Hujah lah. Jadi ni mana? Apa ramah doa, maduro dia sura, jadi dia maduro dia. Kenapa? Hab beten bilah kerja, kerja jeruk, kerja tetuk. Andrei kan begin ni, betul kan lagi. Siapa siapa ni dia, punya jam panjang la, lagi ni ada mesti lu foya la. Kerja tu apa? Jadi dia dia kan gak, eh, sobi dia la, jadi dia la, jangan ni tu. Tengah hari senja piama tu, mewah layu me. Asal si dia ni, jadi dia la, jangan ni tu. Tengah hari mewah layu me, sobi dia la, mewah mewah. Dari ni, dari le nyonya, jadi naik miora ni, karena dia miori miori dikala. Di iya saya umalalas. Saya ulah le kaya ingat tak ada mika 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 ni kau tengah ni lagi terlalu meredekan, ni rumje jangan rumje tercipu bisa ini. Anda kan begini saya ulah le lumia, tekan jumnya senja mia sila kiri. Senja jauhnya bisa senja rupa bola. Jadi kalau yang jangan ya, kalau jangan mewalu, jauh kaya pada surat boleh ulah. Tapi, apa ramah doa nak kai payah. Tak ada juru kata tu kan, toto di tu ya lah. Wan bayi tu, anda kena begini. Kula kira anda ini beri. Apa ramah doa, maduro beri lo ya ulah lah. Beli suja. Jaga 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 tu jawab mana macam ni tu. Andre kian begi, ambale susu dia dah tahu semua mesti andre kian nungsi dia. Boleh kau ini dah tahu mana andre kian nungsi dia. Siapa yang cipta dari tiang mai? Dari itu lah siapa yang cipta, bukan yang kau. Jikalau hari aku tu, kalau mungkin yang masai ni lah. Tepat ya. Tapi yang dia cipta tu mesti mukti suka. Tak aku fobiolo sih dah, nak orang kaya ramai. Foba mabiolo babu, sulit sih. Alam siapa macam ni, siapa macam biotek macam ni.
မချဲ့ပဲဘူးလားအဲမိကြီးဘိုးကြီးဘွားကြီးတွေမြစ်တာဘုံကိုခိုးလုံရသဖြင့်အမှန်တည်းချီးလိုက်တဲ့ဖြစ်ချင်းမပြောပါနဲ့တော့အမှန်တည်းအန္တရာယ်ကင်းမြန်လို့ချီးလိုက်တဲ့ဖြစ်ချင်းရွှေစုံမျိုးစုံကိုကုန်မရောပြီးတော့သူလာဘုံကြည့်ရတာကလည်းဒိဋ္ဌိနဲ့ညှောင်းတဏှာကပို့လိုက်လို့ရောက်လာတာဆိုတော့အတ္တရမတော်ဟာပို့လိုက်တာနဲ့ရောက်လာဘယ်မှာအတ္တရမတော်ဟာဆိုတော့မသူတော်တရားပဲဆိုပါလားတပည့်ကြဘာပဲပင်ပြီးရောက်လာတာဒါရတကကျေတကသူတို့ဝိုးမြသွားလိုက်သူပြုံးမြပြုံးလိုက်တယ်ဘေးတင်တယ်လို့ပဲပြုံးဘယ်နဲ့ဖြစ်နေကြတာတုံးမသိတော့ဖြစ်ရုံရှိတော့တာပဲဒီကရှိခင်ဗျားတို့သိကြပါလားအိမ်ရောက်လာလို့ဒါကမေမေသမီးကမေမေကမမတွေကမေမေကမန္တရေကမေမေအရဝေးသွားလို့ပြန်လာတဲ့ခါယန္တိသွားလို့ပြန်လာတဲ့ခါမှာအေးဒီကလည်းစိတ်ကောင်းဆန္ဒကောင်းရှိဟိုသွားတဲ့ခါမှာဘယ်တည်းသံဃာမမေ့ပါဘူးဒါနဲ့ပဲကူကောင်းမှုမပြန်ပြီးမျက်ချင်းစုပ်ပြီးပြုံးရရတယ်ဆိုတော့ဒိဋ္ဌိနဲ့ညွန်တာပါကုန်ပါတော့တဏ္ဏမျောတာရောမျောတယ်မမျောတယ်ဘုရားရှင်ပြအိမ်မားမြဝင်သေးသလားလို့မေးတယ်မှန်ပါဗျာမဝင်ဘူးဗျာဒိဋ္ဌိလည်းညဉ့်ညာမှာတောင်းနေတာပဲမှန်ပါဗျာဒိဋ္ဌိလည်းညဉ့်ညာမှန်ပါဗျာတကယ်ဆိုအိမ်မားမှုသေးလားသမန္တလားတမန်ကုန်းသွားတဲ့ကအိမ်မားမှဝင်မိသေးသလားနောက်မှပြန်ထွက်ရတယ်ကိုယ့်အိမ်မဟုတ်လို့လို့ဒီလိုများရှိသေးလားမှန်ပါဗျာဘုရားလည်းညောင်းညောင်းထားရတယ်မှန်ပါဗျာဘုရားပို့လိုက်ပါလိုက်မှန်ပါဗျာအဲ့ဒါအန္တရာယ်ကင်းပိကင်းနဲ့ရောက်လာတယ်လို့ဟိုကြကြွားလုံးထုတ်မထုတ်ဘူးလားသဘောပါကြဒါဒီလိုဆရာကောင်းသမားကောင်းကမှဒကာဓမ္မတွေဖော်မပေးတော့ဘူးဆိုလို့ရှိရင်ဖြင့်ဩအလားကောင်းမဖြစ်နဲ့ဘာပြန်လဲအသွားကောင်းမဖြစ်ပါဘူးသဘောကြအလားကောင်းသွားကောင်းဆိုလို့ရှိရင်လမ်းမှာတဏှာလည်းမပါရဘူးဒိဋ္ဌိတော့သူတော့အလားကောင်းဟုတ်ပါရဲ့လားအသွားကောင်းဟုတ်ပါဘူး။အဲဒါဖြင့်ဒီလိုလုပ်ကြတယ်လမ်းသွားရင်ဥပဒနာမလွတ်နဲ့။လွတ်လိုက်လို့ရှိရင်လာကောင်းသွားကောင်းကိုမဖြစ်တော့ပါဘူး။လွတ်လိုက်ရင်လို့ရှိရင်လာကောင်းသွားကောင်းဖြစ်ပါအောင်မလား။အဲဒါကိုအပြစ်သင့်တာလဲသိပါစေတော့လို့ဆရာသမားကပြောလိုက်ပါတယ်။မသွားရမလာပါဓာတ်နေမှာကိုသွားတော့သွားပါရဲ့မိစ္ဆာဒိဋ္ဌိဆိုတဲ့သမဒီအတ္တရမတော်ပါဆိုတဲ့ဒိဋ္ဌိမိစ္ဆာဒိဋ္ဌိကအကန်းသွားသွားပြီးကြလားအကန်းရောက်ရောက်သွားမှာစိုးရင်လို့ဒီဒိဋ္ဌိပဲရှင်းပြပါတယ်သဘောကျဘာသွားသွားလို့ဘာရောက်ရောက်မှာစိုးရင်မလေးမှန်ဟောမှန်ဘူးလားအဲ့ဒါကြောင့်လမ်းမှာကလေးကအင်းပါရတဲ့ယုံနာယုတ်ဖြစ်စေနာမ်ဖြစ်စေအဖြစ်ပြက်ကလေးတွေသတိထားသွားလို့ရှင်းဖြင့်ဒိဋ္ဌိလည်းမပါပါဘူးတဏှာလည်းမပါပါဘူးရောက်တော့ရောက်သွားမှာပဲအဲ့တော့ဒါကတော့ဖြင့်အန္တရာယ်ကင်းပေးခြင်းနဲ့ရောက်တယ်သဘောကျဒီတိုင်းဆုံးစားတိုင်းပြပြသလဲသွားလို့ပြပြသလဲရောက်တာတွေကဘေးပင်ပြီးရောက်တာဘာဘေးတုံးဆိုတော့ရာဇတော်ဝါသောရတော်ဝါတဲ့ပါလေအတ္တရမတော်ဝါဆိုတဲ့မသူတော်တရားတွေပို့လိုက်လို့ရောက်သဘောကျဘယ်တရားတွေပို့လိုက်ပါလဲကကြွတာကတော်တော်လူမသိဘူးနော်တော်တော်လူသိဖို့တကသက်လွယ်ပါမလားတို့တော်လေမှန်တော့သေးသေးချာချာမှတ်ပါလေဒိဋ္ဌိကနင့်သားလေးတွေနင့်သမီးလေးတွေပျော်လှရောမယ်နင့်သားနင့်သမီးဆိုပြီးဒိဋ္ဌိကသွန်လိုက်တော့နှစ်သားနှစ်သမီးဆိုတာလေးကတခါလေငါ့ရင်ငါ့ရာဆိုတဲ့ဥစ္စာဒိဋ္ဌိကမညွှန်လိုက်ဘူးလားအဲဒီချင်းဖြင့်ပြမတော်မယ်သွားမတော်မယ်ဆိုတော့ရတနာလောဘကခင်းလို့သွားဖြစ်တာဘုရားဘောကြ။ဒါဖြင့်ဒိဋ္ဌိသောငောင်ဖွဲ့ဖွဲ့ထားလို့ဒနာရီဥသောရေကမျောလိုက်လို့ကြံလိုက်သွားလိုက်ဖြစ်နေရတယ်ဆိုတာသဘောကျ။ဘာပဲသင်ပြီးရောက်ပါလိမ့်ဗျာ။အတ္တရမတော်ဝါမသူတော်ပဲမှသည်ကောင်းဆိုခမည်းတော်ကညအကြရရောက်လိုက်တာကိုယ်သင်နေတာမသိဘူး။ဆက်လိုက်တယ်ညအကြရရှင်ဟဲ့ရသတော်ကညရုပ်အိတ်ဟာ။ဘာလို့လုံးသူရာဇာတော်ကရွတ်တာရရမဟုတ်ကိုယ်တင်နေတယ်လားမသိဘူးသဘောကျရွတ်တော့မြဲကြဘူးအဲရွတ်ပေတကယ်တော့သူများသိနေတယ်လားကိုယ်တင်ဟောဖြတ်ပါသေးရဲ့ကြသဘောပါလားအမလေးတကယ်တော့မရဒီဆရာနဲ့သာမတွေ့ဘူးဆိုလို့ရှိရင်ဖြင့်ဘေးတင်နေတာတောင်မှအန္တရာယ်ကင်းဘေးကင်းနဲ့ပြုံးပြီးတကယ်လား
အဲအယောက်ကောင်းအတွေ့ကောင်းလို့ပဲအောင်းမိပါတော့နော်မြားတယောက်တယောက်မြားသေဘူးပြီပြောနေလိုက်သေးမပြောဘူးလားအတော်ဆိုးနေပါလားကဲဒါပြန်ရခုတော့ဖြင့်ကိုယ့်ရင်ကိုယ်ရပြန်တဲ့အချိန်မှာဘယ်ဟာနဲ့ပြန်ရမယ်ဆိုတော့ဖြစ်ပြနဲ့ပဲပြန်ရမှရမယ်ဖြစ်ပြနဲ့လာရမှရမယ်မျက်မှောက်လို့ရှင်လမ်းဖေးတင်တာပဲသဘောကျလမ်းဖေးတင်တယ်ဆိုတော့ဘုရားတရားဓမ္မတို့အမနုဿတော်ဟာဆိုတော့ဩအာလူမဟုတ်တဲ့ပုဂ္ဂိုလ်ကညှင်းစေလိုက်တယ်၊မွေကပဲကဲလိုက်တယ်၊တစ်သေးကပဲခြောက်လိုက်တယ်၊တရေဘက်ကပဲဖမ်းရလိုက်တယ်ဆိုတာဒါကြောက်ရွံ့မရှိပါဘူး။တခါသေးကူဗျာ။တခါသေးကြောက်ရွံ့ရှိရင်ဒီဒိဋ္ဌိပင်ဒိဋ္ဌိပင်သင်တာကတော့တခါသေးလို့ပြီးပါရဲ့။အဲဒါဖြင့်ဒကာဓမ္မတို့ဟိုဘေးမကြောက်နဲ့ဒီဘေးကြောက်ပါလို့သတိပေးလိုက်တယ်။ရှင်းမလား။ခင်ဗျားတို့ကတော့ဖြင့်ဒီလောက်ထိအောင်ကျန်လုံးတွေးလုံးကလည်းမသိကိုယ်တဏ္ဏဖြစ်တဲ့ပရမတ်တွေကလည်းမပေါ်လာတော့အဲအမေမိဘဂုံကျေးဇူးဆရာသမားကြီးဂုံကျေးဇူးနဲ့ဖြင့်ယနေ့ပြန်အန္တရာယ်ကင်းပေးခင်းနဲ့ရောက်ခဲ့ပြန်ပြီ။နောက်ပြန်တော့မပြောတတ်ဘူး။ဒါလောက်ကလေးတော့လာပါတယ်။ဒါလောက်ကလေးတော့လာပါတယ်။ဒိဋ္ဌိကပေါ်လာရင်ဒိဋ္ဌိကခြေလို့တဏ္ဏကပေါ်လိုက်တယ်ဆိုတဲ့ညာငါတော့တကယ်ကျော်မရောက်ပါဘူး။မရောက်တော့ဘယ်နဲ့ဖြစ်နေကြတော့ဆိုတော့ခြေတလန်းတလန်းမှအမှန်တန်ကြောက်စရာကောင်းပါဘူး။ခြေကလန်းကလန်းမှအမှန်တန်ကြောက်စရာကောင်းသွားတဲ့ဒိဋ္ဌိနဲ့နင်းလာကိုဗျ။မှန်ပါဗျာ။သဘောကျ။ငါသားရှိရောက်လူပြီ။ငါသမီးရှိရောက်လူပြီ။ငါအိမ်ရှိရောက်လူပြီ။ဘာနဲ့နင်းလဲ။ဒိဋ္ဌိနဲ့ခြေကလန်းကလန်းမှဒိဋ္ဌိနဲ့နင်းတဏှာနဲ့အမောပန်းခံသွားပါဗျ။တဏှာကတွန်းသမားကိုဗျ။မှန်ပါဗျာ။အဲငါအိမ်နဲ့နှိလာပြီ။ငါအိမ်နဲ့နှိလာပြီနဲ့ဒိဋ္ဌိကမပြောဘူးလား။မှန်ပါဗျာ။ဘောပါဗလားအမလေးဒကာဓမ္မရေဒီတဲ့ကဥပက္ခဏဉာဏ်များကင်းစိတ်ပြီးနေဦးမယ်ဆိုရင်ဖြင့်ဒကာကျွမျောပေါ့မြုပ်ပေါ့မဆုံနိုင်ဘူးလားဆင်ဒကာကျွတိစ္ဆာဒကာတိတုသို့လို့ထွင်းတင်ပြောတယ်လို့မင်းနဲ့ခင်ဗျားတို့ကသို့လို့ထွင်းတင်ဖြစ်နေလို့ပေါ်တယ်လို့အောင်းမေးပါအာခွန်ကြီးကသို့လို့ထွင်းတင်ပြောတာလို့ဒကာကျွဒီလိုယင်မလားကိုယ်ကမသိလို့ထိုးထိုးထွန်းထွန်းဖြစ်နေတာပေါ်ပြောနေတာလားအကဲခါသဘောကျပြီနော်ခိုင်းတာရင်ဒိဋ္ဌိအရေးကြီးကြောင်းတဏှာအရေးကြီးကြောင်းဖြင့်သိပေါ်ဗျာဒါကြောင့်တရားဓမ္မတွေမနေ့ကတရားစပြီးရှေ့ဆက်ကြရအောင်နော်မဲ့ကြတာဘယ်လိုလုပ်မဲ့တာသူကြီးတော့တားပါရဲ့နာသူကြီးကလည်းမတားဘူးကြ။နာလူငန္ဓာရသူကြီးရောက်မှာအမသွေးဖြာရောက်တဲ့ဒကာရမတို့နာသူကြီးကြတဲ့ဒိဋ္ဌိကတားကမတားဘူး။ကောင်းပြီဒါလည်းခေါင်းကပြောခဲ့လို့သိတဲ့တွေ့။ဒါဖြင့်ဒကာရမတို့မတ်ဖို့အလုပ်ကိုတကယ်တမ်းအယယူပါတော့မယ်လို့စိတ်ချပြင်းပြကြလို့ရှင်းမတ်ဖို့နောက်ထား။ဒိဋ္ဌိရှေ့ထား။ဒိဋ္ဌိဆုံးမှုကိုရှေ့ထားရမယ်ဆိုတာကောင်းကောင်းသဘောကျ။ဩော်ဒါဖြင့်တို့ဒီတင့်နေနေမလွဲဖို့အရေးဟာတို့အရေးပါလားဆိုတာတကယ်ကျော်ဖတ်ပြီ။တင့်နေနေမလွဲဖို့အရေးဟာဒိဋ္ဌိပြုံးမှုတင့်နာပါဝိပဿနာရှုမှုအဲဒိဋ္ဌိပြုတ်ပြီးမှရှုစမ်းပါအခုရှင်ယမကဘာဖြစ်သလဲလို့အမေထုတ်ဖို့လိုလားရှင်မကဒိဋ္ဌိမဖြုတ်ဖဲနဲ့ဝိပဿနာအလုပ်တွေလုပ်နေတာနဲ့တကယ်ကျေသတ္တရာဥစ္စေတဲ့ဒိဋ္ဌိပဲပြေးသွားမှန်ပါဗျာဒိဋ္ဌိမဖြုတ်ဖဲသူအနေဆဒုက္ခအနတ္တတွေလုပ်မှန်ပါဗျာလုပ်နေတဲ့သူဒီဥစ္စေတဲ့ဒိဋ္ဌိပဲပြေးရှာမှန်ပါဗျာအင်းဥပဿနာမလုပ်လို့လားဒိဋ္ဌိမဖြုတ်လို့လားမှန်ပါဗျာဒါဖြင့်ဒိဋ္ဌိမဖြုတ်ဖဲနဲ့ဥပဿနာလုပ်ခဲ့သောတရားဓမ္မတွေရှင်းတော့လွယ်လို့မှတ်ပြီတော့မှန်ပါဗျာရှင်းမလားမှန်ပါရှိဘယ်သူထားကြမယ်ဒိဋ္ဌိပြုတ်ရှိထားပါအဲဥပဒနာလုံးလောက်ထားပါခိုင်းဒါဘယ်ကလာပါလိမ့်မလဲလို့မေးတဲ့အခါကျတော့မှအင်္ဂုတ္တပါဠိတော်မှာသွားကြည့်တော့ညာတပရိညာတိရဏပရိညာဘာဟာနာပရိညာလို့ပရိညာသုံးပါးမရှိဘူးညာတပရိညာဆိုတဲ့ဥစ္စာဒိဋ္ဌိရှိတာကိုဒိဋ္ဌိချုပ်ဒိဋ္ဌိမကောက်အောင်မကောက်အောင်လုံကြီးကိုသိမှုကတင့်တယ်ဒါပြရပြပြီးပြုတ်ရပါပြီးတော့မှပွားပြီးပြုတ်ရပါပြီးတော့မှအစရောက်ပယ်ပယ်နှံအောင်ဖြုတ်ရပါ
ဒါဖြင့်ဒကာဓမ္မတို့သိလဲသိအောင်လုပ်ပြီးမှသာရင်ပွားလို့ကောင်းပါဘုရားအဲအိဋ္ဌဒုက္ခရင်ပွားလို့တော်ပါမလားတော်ပါဘုရားဘာရင်လုပ်ရမလဲဒိဋ္ဌိဖြုံမှုကိုသိဖို့လောက်ကရှေ့ထားပါဆိုတာကိုပရိညာသုံးပါးအင်္ဂုတ္တပါဠိတော်ဟောသဖြင့်လေဒကာကျွဲတို့ဒကာတစ်တို့သိကြပါလားသိပါပါဘုရားဟောတော်တော်အရေးကြီးပါလားဆိုတာဒါဖြင့်သမင်းညာနဲ့ဥပုသောင်းဒီပရိစိတ်တွေပြိဋ္ဌာနိစ္စဘယ်နှပတ်ရဒုက္ခဒုက္ခဘယ်နှပတ်ရလဲဘာမှမဟုတ်ဘူးလို့သာဆုံးမြတ်ရချပဲလို့ဘာမှမဟုတ်ဘူးဘာမှမဟုတ်ဘူးဆိုတော့အာသူများတဲ့တော့ပါသေးတယ်ဆိုတော့သွားမှာပဲအဲဒီဥစ္စာဒီကားလို့ဆိုရင်သူများတဲ့တော်ပင်တော်ညာတော့လေလူရင်းတော့မဆိုင်သေးဘူးလို့တော့ပြောရမှာခိုင်းတာဖြင့်ရကြပါစို့တရားဓမ္မတွေနော်ဒိဋ္ဌိဖြုတ်တာလေဒကာဓမ္မတို့တမင်ကြဖြုတ်ဆိုတော့ယုတ်နဲ့နံကွဲပြုတ်တယ်လို့ဆိုကြအဲယုတ်နဲ့နံကွဲုံနဲ့ဒိဋ္ဌိဝိတုဒ္ဓိကအစ်မဖြစ်နိုင်ဘူးပဋိစ္စသမုပ္ပါကိုဖြစ်စဉ်ကိုတိမှဒကာကျွဲတဲ့ဒကာတစ်တို့နေရာကျမှာဒါကြောင့်မနေ့ကလည်းနေကုန်ဖြုတ်ကြအောင်ဆိုဒကာဓမ္မတို့အဲ့ဒါမှရှင်းတဲ့အောင်နော်ဘုန်းကြီးပြောတဲ့အတိုင်းကြားကြရဲ့နာရဲမှာကြားတဲ့နမခန္ဓာ၄ပါးမပေါ်ဘူးလေ။အင်းကြားတဲ့နမခန္ဓာ၄ပါးဘယ်ပေါ်ပါလိမ့်။အေးဒါဖြင့်ဒီအပန်ကြောင့်ကြားတဲ့နမခန္ဓာ၄ပါးပေါ်ပြီ။အင်းငါကြားသူကြားတာနန္တရားပေါ်လာလား။ဟောကြားတဲ့စိတ်တွေကြားတဲ့ဝေဒနာကြားတာခံစားတဲ့ဝေဒနာကြားတာမှတ်တဲ့သင်ညာကြားတာစိတ်ဆိုတဲ့စေဒနာဆိုတဲ့နမခန္ဓာ၄ပါးပေါ်လာပါ။အော်ဒကာဓမ္မတို့အတန်လေးကနာရီဟုသောကြာရုပ်ထိခဲ့လိုက်တာအတန်ရုပ်ကနေပြီးရုပ်နှစ်ခုထိခဲ့လိုက်တာနံလေးခုပေါ်လာတယ်ဆိုတာသဘောကျပါဘုရားရုပ်နှစ်ခုထိခဲ့တာနဲ့နံလေးခုပေါ်လာပါဘုရားရုပ်နှစ်ခုထိခဲ့တာနဲ့နံလေးခုဆိုတာနာမခန္ဓာ၄ပါးရှင်းပြီနော်အော်အတန်ရုပ်ပဲနားထဲမှာရှိတဲ့ရုပ်တွေယူပခန္ဓာဆိုတဲ့အင်းကြာရုပ်ပဲပေါ့ဗျာကြရတဲ့သောတ္တကကလာဆိုတဲ့ရှိတယ်ကလတ်တွေပြောနေရှုပ်နေမှာစိုးလို့ကြာရုပ်ပဲပတ်လိုက်ပါတော့အဲ့တော့ထိခိုက်တဲ့ယုံနဲ့အထိခံယုံနဲ့ရိုက်တဲ့ယုံနဲ့အခံယုံနဲ့နှစ်ခုထိခိုက်တဲ့အခါနာမခန္ဓာ၄ပါးပေါ့ရိုက်တဲ့ယုံကအတန်ပေါ့ဗျာအခံယုံကနားထဲမှာရှိတဲ့ကြာရုပ်ပေါ့ဗျာဒီနှစ်ခုထိခိုက်လိုက်တဲ့အခါဘာပေါ်တဲ့အင်းဒါကြားတာကြားပြီဓမ္မတို့ကြားတာပဲရှိတယ်ကောင်းဆိုးမယွေးနိုင်ပါဘူးဘုရားတရားသံဃာတဲ့ဘုရားသံတရားသံသံဃာသံလို့လည်းမယွေးနိုင်ပါဘူးဟောကြားရတာလေးကငါလားသူလားယောက်ျားလားမိန်းမလားလို့မေးကြဘယ်နဲ့ဖြေကြပါဘူးဘူးပါလိမ့်နမကန္တလေးပါဗျာနန္ဒီဟာလေးပေါ့ဗျာဒီလိုဆိုတော့အဲငါကြားသူကြားပြုတ်သွားအဲအတ္တရတိပြုတ်သက္ကာရီပြုတ်သွားတဘောကြအဲ့တော့ဘုန်းကြီးရက္ခာဓမ္မတွေကိုဩနာအတ္တရိသီသာပြုတ်တယ်သက္ကရာဥစေရကကြံနေသေးတယ်လို့တခါပြောပြန်သက္ကရာဥစေရကကြံနေပြီပြန်တော့ဒီကြားရတဲ့တရားလေးကိုဓမ္မတို့သတ္တဝိညာဏအိဋ္ဌံဆိုတဲ့တဲ့နောက်ကနေမဲ့ကဲ၅ပါးနဲ့ခင်ဗျားတို့ကဟောဒီနောက်ပြတာမဲ့ကဲ၅ပါးနဲ့ဟောဒီကြားတဲ့နာမခန္ဓာ၄ပါးတဘာဘာကိုဝိညာဉ်ချက်ဝိညာဉ်ရှုစိတ်ကြိတ်စိတ်ရှုပေါ့ဗျာရှုလိုက်သမှဆိုတော့အင်းကြားရတဲ့ဓမ္မလေးကအင်းပေါ်လာတာလည်းမသိလိုက်ဘူးသိလိုက်နော်ပြတ်သွားတာရောသိလိုက်တဲ့အခါကျတော့ပေါ်လာလည်းသိတာကလည်းမနေ့ကပြောတဲ့အတိုင်းတဲ့ဓမ္မတို့အတ္တဒိဋ္ဌိနဲ့ဥစ္စေတ္တဒိဋ္ဌိလွတ်ပြီသဘောကျအင်းပြတ်တာသိလိုက်ပြန်တော့လေငါမဟုတ်လို့ပြတ်တယ်ဆိုတော့အတ္တဒိဋ္ဌိလည်းမပြုတ်လားအင်းခိုင်နေပြဲတဲ့ယူတဲ့သတ္တရဒိဋ္ဌိကိုဒါဖြင့်ဒါမနေ့ကအချက်ပါပဲတခါကြီး။ဟောအတိုင်းဖြစ်ပြမြင်ဒိဋ္ဌိ3ပါးပြုတ်။ဖြစ်ပြမြင်ဒိဋ္ဌိက60နဲ့နှစ်ရှိ။ဒီ3ပါးပြုတ်သွားလို့ရှင်ကျန်တဲ့60နဲ့ဒကာဓမ္မ59ဟာကအလိုလိုပြုတ်။သူပြုတ်ဖို့ပဲရည်ကြီး။ရှင်းမလား။ဒါကြောင့်ဒွါသတိဒိဋ္ဌိရောဥပိ္ပဇမာနသက္ကာရိတိဘုမှုခေနေဝဥပိ္ပဇံတိလို့ဒကာဆရာများကရေ60ပါးกว่าတဲ့ဒီကလာတာပါกว่าအခုပြောတဲ့ဒိဋ္ဌိကလာတာပါกว่าသက္ကာရိတိကလာတာပါกว่าဆိုတော့
ဘုန်းကြီးကလည်းအရင်ဖြုတ်ပေးလိုက်တဲ့ခါကျတော့ဒကာရမလေးတဲ့။အော်ကြားရတဲ့နိုင်လေးပဲ။နိုင်လေးပဲဖြစ်ပြီးပြက်တာပဲလို့နောက်ကမက်ကင်နဲ့ရှုပေး။ရှုပေးတော့ဒကာရမလေးရှုလိုက်တဲ့ခါကျတော့အင်းကြားရတဲ့နိုင်လေးလို့လည်းသိလိုက်။မသိလိုက်ဘူး။ဘုရင်ပြက်တာတော့ဆိုကြားနိုင်လေးပြက်တယ်။မဆုံနိုင်ဘူးလား။ကြားတာဘူးကြားတယ်ကြားနိုင်လေးဖြစ်ပြီးကြားတာပဲ။ဒါဖြင့်အဖြစ်လည်းသိလိုက်အပြည့်လည်းသိလိုက်ဖြင့်တက္ကရာရောတတရာရောဥစ္စေဒရောဖြစ်ဖြစ်ရှုနိုင်တဲ့ပုဂ္ဂိုလ်မှာတဲ့ဒကာဓမ္မတို့အသိနဲ့သိတာမဟုတ်ဘူးအခုပြောတာကအပွားနဲ့သိတာဘယ်နဲ့ကြားကြားချင်းကြားနိုင်လေးပေါ်တယ်ဆိုတာကတော့ဖြင့်တဲ့အသိနဲ့ထုတ်တယ်အခုကတော့ဖြစ်ဖြစ်ရှုလိုက်တဲ့အတွက်အပွားနဲ့ထုတ်လိုက်တာသဘောကျ gain ဒါရင်တရားကြပါပြီဒကာဓမ္မတို့တက္ကရာဖြုတ်ပြီးတရားနာတဲ့ကြားစိတ်ကလေးပေါ်ပြီးတရားဟာတဲသဘောကြတယ်ကိုနောက်ကလာကြလားလားမလာဘူးလားအင်းတရားနာဒီသဘောကြတယ်ဆိုတဲ့သဘောလေးဟာလေဒကာဓမ္မတို့ညာနဲ့ပဲဟောဒီကုသိုလ်သောမနသနဲ့ပဲသဘောကြကြကုသိုလ်စိတ်နဲ့ပဲသဘောကြကြကြားကျင်နာနဲ့ကြပါတဲ့ဒကာဓမ္မတို့ကြားရတဲ့တရားမချုပ်ဖဲနဲ့ဖြင့်သဘောကြရတဲ့ဝင်းထဲမှာဟရယောက်သူပေါ်ရမယ်ကုသိုလ်သောကုသိုလ်သောမနတာတော့မဖြစ်နိုင်ဖြစ်နိုင်မှာတကယ်တော့မဖြစ်နိုင်တာကြိတ်တဲ့ခါကျတော့ဩကြားရတဲ့စိတ်ဒီအင်းကုသိုလ်ဖြစ်အောင်မဲ့သူကျေစွပြုအင်းရှိတော့ကျေစွပြုတာလားမရှိမှကျေစွပြုတာလားစဉ်းစားကမရှိမှကျေစွပြုတဲ့ခါကျတော့ဩဒီဥစ္စာဒီကားလဲဆင်ဖြင့်မရှိမှကျေစွပြုတယ်ဆိုတာကိုသိလိုက်တဲ့ဖြင့်မရှိမှဒီကကုသိုလ်စိတ်ပေါ်တာဘူးမရှိမှကုသိုလ်စိတ်ပေါ်တယ်ဆိုဖြင့်သူမရှိမှုကိုလည်းချက်တော့ကသိရှိမှုကိုအဲရှိမှုရှိတုံးကဒါမပေါ်ဘူးကုသိုလ်စိတ်မပေါ်ဘူးဈာစိတ်ကလေးရှိနေတော့ကုသိုလ်စိတ်မပေါ်ဘူးဈာစိတ်ကလေးလည်းမရှိဘူးတဲ့ကုသိုလ်ဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကျတော့ကုသိုလ်ပေါ်လာအော်မရှိဘဲနဲ့ပေါ်လာတာဆိုတာသဘောကျဒါဖြင့်မရှိတာကအိဋ္ဌာပေါ်လာတာကသင်္ခါရရှင်းမလားဒါဒီနည်းတို့ပေးတာမရှိတာကအဲမရှိလို့နောက်ကအစားထိုးပြီးပေါ်လာတာကဩအိဋ္ဌာဝရသင်္ခါရပေါ်ပါဘူးသဘောကျဘာပေါ်လာပါအိဋ္ဌာဝတသင်္ခါရဝတဧကံဒိနစင်ညာဖြင့်အိဋ္ဌာအမြဲမရှိသင်္ခါရသင်္ခါရတရားတွေဖြင့်အိဋ္ဌာပြင်းမရှိဘူးဟောမထားဘူးလားဟောအိဋ္ဌာနောက်ကဘာလိုက်တာသင်္ခါရလိုက်တာလေဆိုတာသဘောကျဒါဖြင့်မရှိဘဲနဲ့ပေါ်တာပေါ့မရှိမှပေါ်တယ်အဲမရှိမှဒီအဲကုသိုလ်စိတ်ကလေးပေါ်လာတယ်ဆိုတော့ဆိုတာသဘောကျအဲမရှိမှပေါ်လာတော့အဲဒီတရားလေးဒီကားလေးဆိုလို့ရှိရင်ဖြင့်အရင်စိတ်ချုပ်တယ်နောက်စိတ်ဖြစ်တယ်လို့မသိဘူးအဲအရင်စိတ်ချုပ်တာသိလိုက်ကြတဲ့ကိုကဒကာဓမ္မတို့သတ္တရရှိကပြုတ်ပြီနောက်စိတ်ပေါ်တာဒီအရင်စိတ်ကချုပ်ပြီနောက်စိတ်ပေါ်တာသိလိုက်တဲ့ဖြင့်အင်းပြတ်သွားတယ်ဆိုတော့อยู่သေးတယ်နောက်စိတ်ပေါ်တာသင်ချာမတင်ချာဘူးလားတို့ကဲတော့သင်ချာတာထောက်လိုက်ကြံတော့လေဒကာဓမ္မတို့အကြောင်းအကျိုးဆက်နေတာမြင်ပြန်တော့လေအင်းဒကာဓမ္မတို့ဥစ္စေရကတိရှင်းတယ်သဘောကျ။ကောင်းပြီ။ဒါဖြင့်သစ္စာဥစေရစင်ပြီးသွားတယ်ဆိုတာကဒီတစ်ခုချုပ်ရတစ်ခုဖြစ်တာကိုမြင်ရမယ်။အဲ့ဒါနောက်ကဉာဏ်လေးနဲ့ကြည့်တော့ဟောယင်တရားကချုပ်သွားပြီ။နောက်တရားကပေါ်လာပြန်ပြီ။ယင်တရားကနောက်တရားကအင်းဒါဖြင့်သဗ္ဗေသင်္ခါရအိဋ္ဌာတူတူပဲ။ဒီတရားသဗ္ဗေသင်္ခါရဒီတရားကအိဋ္ဌာဒီတရားကသင်္ခါရသဘောကျထုတ်သွားတာကဟင်းပေါ်လာတာကငါခင်ဗျားတို့သန္တာအိဋ္ဌသင်္ခါရလဲ့နေမှာပါအိဋ္ဌသင်္ခါရလဲ့နေတာဟုစိတ်တည်တမ်းပြီးပေါ်တော့အိဋ္ဌသင်္ခါရအိဋ္ဌသင်္ခါရဒီတိုင်းလဲ့မလို့နည်းနည်းလုံးဒီတိုင်းမှမလဲ့ဘူးလားဩဒါချင်းတရားဓမ္မတို့30ခုထဲမှာဘာတွေများလဲ့နေကြပါလိမ့်မလို့မေးတဲ့ခါကျတော့အိဋ္ဌနဲ့သင်္ခါရလဲ့နေ30ခုဘာတွေလဲ့နေပါကတိညာဖြန့်လိုက်ပြီနော်30ဘုံမှာတပည့်ရတော့ဘယ်လိုများနေခဲ့ရပါလိမ့်မတော့လို့မမေးပါနဲ့တော့အိဋ္ဌာနဲ့သင်္ခါရလှည့်နေခဲ့တာ
သုံးသက်ဘုံပဲလုံးနေခဲ့ရမိစ္ဆာနဲ့သင်္ခါရလက်ပြီးဒီကရနေတာပဲဆိုတော့ဒါဖြင့်ဒီနေ့ကလည်းရှင်မိုင်းနေပြီတော့တော့ဒီကောင်သားနောက်တစ်လေပါစားမှာတော့မေးပြန်တော့လေအဲရှင်မိုင်းနေပြီတော့ပဲဆိုတော့အင်းဒီတော့ဒီကောင်သားလောက်ပါအင်းပမန္နာကလည်းလွန်လို့ခင်းကလည်းကြောင်းလို့မရကိုယ်ကျိုးသေးကခြားပဲဆိုတော့ဒီလောက်ပြန်လောက်ပဲမလို့ကျင်ပါဘူးဒီစားပြန်စားပဲမစားကျင်ပါဘူးဆိုတာခင်ဗျားတို့လာဖို့သိတဲ့မသိဘူးလားအခုအနိစ္စနဲ့သင်္ခါရကိုတသနာရလုံးဟာဖြင့်အနိစ္စရလိုက်သင်္ခါရပေါ်လိုက်၎င်းသင်္ခါရကအနိစ္စဖြစ်သွားပြန်တော့နောက်သင်္ခါရကပေါ်လာဘူးဒါဖြင့်အနိစ္စပြီးတော့ပါလာအင်းသင်္ခါရကအနိစ္စဖြစ်သွားပြန်တော့နောက်တကယ်ကသင်္ခါရတစ်ခုဆက်မလာဘူးဒါဖြင့်ဒဂရမတို့နိစ္စဝတ္တသင်္ခါရဤဖြင့်သဘောကြအနိစ္စကလည်းအနိစ္စပဲသင်္ခါရကလည်းနောက်တိုးပဲအနိစ္စကပြတ်တာသင်္ခါရကစားထူတာအနိစ္စကသင်္ခါရကဒါဖြင့်ဒဂရမတို့တဏ္ဍမပြဲလိုက်စားထူလိုက်အဲဒီစားထူတာလေးပြတ်ပြန်တော့နောက်ထပ်စားထူတာဒါဖြင့်ပြတ်တော့မှာခင်ဗျားတို့ပြောနေတဲ့ပုံတိုင်းမှာသမင်မွေးကြာစားရင်ပဲဆိုတော့ဒီသမင်မွေးကျင်လို့တော်ပါဘုရား။ဘာဖြစ်လို့တော့သမင်မွေးကြာစားရင်ဖြစ်နေလို့လို့ရာကျွေးဆိုလိုက်ပါလား။ဒီမှာလည်းကာရမတော့ဒီကန္နာပေါ်ရင်အနိစ္စရောက်ရင်ဒီကန္နာသင်္ခါရပေါ်ရင်အသင်္ခါရပေါ်ရင်အဲဒါကြောင့်ဩမင်းတို့ပြင်းကြပါတော့မုန်းကြပါတော့ညှင်းဝေးကြပါတော့ကွာဆိုတော့ဘုရားသာကြည့်ဟောသဘောကြကျင်းကြမုန်းကြမင်းတို့ခန္ဓာကိုယ်ကပြန်သင်္ခါရနဲ့အိစ္ဆာလက်ပြီးဒီကရနေတော့ဘယ်မှာသာလဲသင်္ခါရကလည်းပေါ်လာလိုက်တောရကြသူကအိစ္ဆာပဲကူးလိုက်ပေါ်လာတာသင်္ခါရပြတ်သွားတာမင်းတို့ကစားထုတ်ပေါ်လာပြန်အဲသင်္ခါရပေါ်လာပြန်ပြီအဲပြတ်သွားပြန်ပြီအဲပြတ်သွားလို့စားထုတ်ပြန်ပြီအဲပြတ်သွားပြန်ပြီကဲကျေယောက်ျားတွေမိန်းမတွေပုဂ္ဂိုလ်တွေတ ত্ত্ব ဝါတွေများပါသေးတယ်။ဘာကြ။အင်းဒါဖြင့်ဒီလိုဆိုတော့သက္ကာရီကလည်းပြုတ်သွား။ပြုတ်သေးဘူးလား။အင်းသတ္တရာကလည်းပြုတ်။အင်းနိစ္စရောက်သွားတာမြင်လိုက်တော့သတ္တရာကပြုတ်ပြီ။အစားထိုးတာမြင်လိုက်တဲ့အခါကျလို့ရှိရင်ဗျာဥစ္စေတာကအဲဒီလိုသင်္ခါရနဲ့အိစ္ဆာသင်္ခါရနဲ့အိစ္ဆာတွေကိုခန္ဓာကိုယ်ထဲမှာညာထဲမှာကြည့်ပြီးရှုနေပြီဆိုမှပါ။ဩဒီခန္ဓာအလုပ်ပါဒီအလုပ်ပါ။ငင်္ဂရနဲ့အိစ္ဆာလဲနေတာပါလား။ဘာလဲလဲနေပါ့။အဲ့ဒီလိုလဲနေတာ၄ဒီကျွတ်တို့ဥပဒနာယောဂီပုဂ္ဂိုလ်မှာမြင်နေရ။မြင်လိုက်တဲ့အခါကျတော့ဩသင်္ခါရနဲ့အိစ္ဆာသာရှိတယ်ဆိုတော့ငါလည်းပြုတ်ခိုင်းတာလည်းပြုတ်ပြတ်တာလည်းပြုတ်အကုန်ဒိဋ္ဌိပြုတ်ပြီးရှုတယ်ရှုပါပဲ။တပည့်ကြဒါရင်ဖြစ်ပြပဲလို့ပြန်ပြီးဒီကလာမရလားအင်းရှင်းသွားပြီရှင်းသွားပြီဒီကရမတို့အလွန်ဖို့တန်သွားပြီဆိုတာဖြင့်ညာထဲမှာတက်ရောက်ကြကောင်းပြီဒါနဲ့ခေါင်းကမနေ့ကပြောတယ်ယမကကဝေဖောက်တာဒိဋ္ဌိမပြုတ်ပဲနဲ့ခေါင်းကပြောခဲ့တဲ့ဒကာဒိဋ္ဌိသစ္စရာဒိဋ္ဌိဥစ္စေရာဒိဋ္ဌိတွေသူကနားမလဲပဲနဲ့ဖြစ်ပြတယ်ယရှုတောင်းကြည့်ပြီပါတောင်းကြည့်ပြီဖြစ်ပြတယ်ဒီရှိပိုင်းကားရင်ဖြစ်တဲ့ပြက်လက်ဖြစ်လက်ပြက်လက်ဖြစ်လက်ပြက်လက်သူကနောက်ကနေညာနဲ့ရှုရှုတော့အဲဒီတိုင်းမှရှုပြီးဒီကရံနေတာတနေ့တနေ့ဘုရားခင်ကိုရမကြီးရှိသွားပြီးတရားနာလိုက်တဲ့အခါကျတော့အဲသူစိတ်ထဲမွေဖောက်ပြီးဒီကရံလာခဲ့ဘယ်လိုမွေဖောက်ပြီးဒီကရံလာခဲ့တော့ဆိုတော့ဩနိဗ္ဗာန်ရန်တံများသေးတဲ့အခါကျရှင်ဘာမှမဖြစ်တာနိဗ္ဗာန်ပဲသဘောကြနိဗ္ဗာန်ဆိုတာဘာမှမရှိတာနိဗ္ဗာန်ပဲလို့ယူပလိုက်ပါပြီပတ္တဝါသေးလို့ရှိရင်ယန္တသေးလို့ရှိရင်ဘာမှမဖြစ်တော့ဘူးဆိုတော့ဗာဒိဋ္ဌိယူသွားလိုက်ဥစ္စေရာဒိဋ္ဌိမယူလားအင်းဒီဥစ္စေရာဒိဋ္ဌိယူကြီးကသူကသူ့ယူကိုသူကဒဂရမတို့ညုံထားတာမဟုတ်လူပုံတွေထုတ်ထုတ်ပြောတယ်ဒီလိုဘုရားဟောတော်မူတာသိပါလေတဲ့နိဗ္ဗာန်ဆိုတာနိဗ္ဗာန်ဆိုတာသိပါလေတဲ့ရဟန္တာများသိတော့နိဗ္ဗာန်ရောက်တာပဲဘာမှမဖြစ်တာဆိုတာ
တပည့်ဘာမှမဖြစ်တာနိဗ္ဗာန်ဆိုတာပါပဲဒါကြောင့်ညာနာသိလို့ချင်းတတဘဂဝါဇာဓမ္မသာနာပြီယက္ခကိဏတော်ဘိက္ခုကာယတသေးတာဥစ္စေတိဝိနတ်တိနာဟောတိပရမရဏဓာတုပါဠိတော်ညာနာသိရင်ပြတ်တာပဲဘာမှမဖြစ်တော့တရားနေပဲသူကဝါရဖြန့်ဘွာရပြန်လာရန်တာတွေကဘေးကရှိပြီးတခါနဲ့အေးယမကမင်းဖရာတဲ့ဒီလိုမဟုတ်ပါဘူးကွာမိတ္တိယူကြီးကိုပြန်မယူပါနဲ့ဖရာလည်းမစွတ်စွဲပါနဲ့မင်းဖရာဒီလိုဟောတယ်ဆိုတော့ဖရာကဒိဋ္ဌိဖြစ်နေတယ်ကွာဥစ္စေတာဒိဋ္ဌိဖြစ်နေတယ်မင်းဒီလိုယူတဲ့အကျင့်အမှုရာမင်းစွဲဟာချုပ်ပါကွာဆိုတော့ဟောမောချုပ်နိုင်ဘူးရန်တာတည်ရင်ပြတ်သွားတယ်ဘာမှမဖြစ်တော့ဘူးဆိုတော့သူနိဗ္ဗာန်ကိုသဘောကျတယ်နိဗ္ဗာန်ကြရရောက်တယ်မရောက်တော့မရောက်တဲ့ပြင်သူပဲလေးဒီပဲသက်ဝင်ဥစ္စေရာလေးဒီပဲသက်ဝင်သွားတော့ဘုရားလည်းဘုရားဟောတာလည်းသူသိပါတယ်ဆိုတော့ဘုရားကဥစ္စေရာလေးဒီဟောလိုက်တယ်ဒီပဲရောက်မရောက်ဘူးလားအဲ့ဒီကလေးရောက်ပြီဒီကလားသွားတဲ့တဲ့ဒီကဓမ္မလူဒီရန်ကိုဘေးကရန်တွေကပြောကြပြောကြတဲ့အခါကျလို့ရှိရင်ပြင်ယမကရန်ကနားကိုမထောင်သူ့อยู่သူမစွန့်တော့ဘူးဘာอยู่ပါလိမ့်ဥစေရဒိဋ္ဌိอยู่မစွန့်တော်ဘူးတရားဓမ္မမစွန့်နိုင်နဲ့အားလုံးရန်တွေကကွာတဲ့သူပြောလို့တော့မရဘူးရှင်သာရိပုတ္တရာရှိသွားအကြောင်းကြားမှတော်တော့မယ်ရှင်သာရိပုတ္တရာလက်ရရငုပြတရားစစ်သူကြီးကတရားမှန်းနေဒီစစ်သူကြီးနဲ့တက်ရမှာအဲ့ဒီရင်ရှင်သာရိပုတ္တရာရှိသွားပြီခေါင်းကပြောမရလေရန်တွေကသူအသာချိတ်ထားပြီးကာလသွားပြီးပြောကြရှင်သာရိပုတ္တရာယမကဆိုရရင်အပြင်ဥစ္စေရာတိယူယူနေပြီသူယူတဲ့ယူကသူတွေယူရင်ကိစ္စမရှိဘုရားတွေကဟောတယ်ဆိုတော့ဘုရားလည်းဥစ္စေရာဖြစ်နေပြန်တယ်အဲ့ဒါကြောင့်ရှင်ဘုရားတွေလို့ကြည့်နေလို့ဖြစ်ဘူးကဲပါအောင်ယူပါအောင်ဆိုတော့အေးဒါဖြင့်ကွာငါကဲပိုင်းယူမယ်ဆိုတော့ချက်ချင်းတောင်းပါ gain ဘုရားဓမ္မဒိဋ္ဌိယူဒိဋ္ဌိကိုပယ်ဖို့ရချက်ချင်းတောင်းခံတယ်ဘယ်နဲ့ရောင်ရှင်သာရိပုတ္တရာဒိဋ္ဌိอยู่ကိုချက်ချင်းတောင်းအောင်ခံပါလိမ့်မလဲလို့မေးဖို့မလိုဘူးလားမှန်ပါဗျာအဲဒီကဓမ္မတော့အမိဖာများဒီကားလို့ဆိုလို့ရှိရင်သားတို့ဤဝေဒနာကရောက်ပြီးဒီကားကနေတာသားသမီးများဤရှင်နေတာမြင်လို့ရှိရင်ဖြင့်ဘယ်နည်းနဲ့မဆိုမကယ်ခြင်းမယူခြင်းနဲ့စိတ်တော့မိဖာထုံးစံပေါ်မယ်မဟုတ်ပါဘူးမှန်ပါဗျာပေါ်ရမှာမဟုတ်လားမှန်ပါဒီမှာလည်းခင်ဗျားတို့ဒိဋ္ဌိอยู่อยู่နေတဲ့ပုဂ္ဂိုလ်တွေကိုတဲ့အကုန်ကယ်ခြင်းမရသွားတော့မှန်းနေမို့လို့ရှင်မှန်ပါဗျာသူဘာပဲလူလူဘာပဲတန်းနေနေဒိဋ္ဌိကရှိနေတဲ့အတွက်သူဟာနိဗ္ဗာန်တော့မရောက်နိုင်တော့မှန်ပါဗျာရောက်ပါမှန်ပါဗျာအဲ့ဒါတွေတော့ရှိတယ်ဒကာသစ်တွေဒိဋ္ဌိဟာအရင်ထားပြီးတစ်ဖြုတ်ရမယ်ဆိုတာပေါ်သေးမှန်ပါဗျာဒကာရှင်နေရာကြမှန်ပါတော့ပြည်ဒါနဲ့ရှင်သာရိပုတ္တရာထားပြီးဒီကာလလိုက်လာလိုက်လာညဉ့်ဉန်းတော့အချိန်ကြတော့ဟေးရမကမင်းယူတယ်ယူလေပြောစမ်းပါအောင်ကွာဝိဒာယူကတော့ရှားမဟုတ်ပါဘူးဗျာယန္တာများတည်လို့ရှိရင်ဘာမှမဖြစ်ဘူးနောက်ဘာမှမဖြစ်တော့ယန္တာသိရင်ပြတ်ထွက်သွားတာပဲအဲ့ဒါနိဗ္ဗာန်ပဲဆိုတော့ဥစ္စေရာတည်းသူပြောတာပဲအာမင်းဒီဥစ္စာကွာဘယ်ရလဲမဟုတ်ပါဘူးမင်းကသာယူထားတာဖြစ်ပါတယ်ဘယ်ရလဲမစွတ်စောပါနဲ့မင်းယူမင်းယူလို့ထားကြမှာတို့တော့မင်းယူကိုပဲငါဒီကားလို့ဆိုလို့ရှိရင်ပြအသာထားပြီးကာလငါမေးတာဖြေစမ်းပါနာမေးရာဖြေစမ်းပါဆိုတော့ဒကာဓမ္မတို့ခန္ဓာငါးပါးကိုမူတည်ကြပြီနော်။ဘာမူတည်ရမလဲ။အဲခန္ဓာငါးပါးမူတည်ရခန္ဓာငါးပါးမှာတပါးလဲဟောစရာပြောစရာကမရှိပြဲဘူးနော်။ယုံကရေမဲယူတာသာထားပါကောငါမေးရာဖြေစမ်းပါအောင်ဆိုတာဒကာကျဲကဲတင်မလို့တို့မှာကဲတင်မလို့ကဲတင်ညာလို့ဆိုတာသဘောကျသမကေဒါဖြင့်ခန္ဓာ၅ပါးရှိဘူးလားကွာလို့မေးရှိပါလေဗျာအဲ့ဒါဖြင့်ကွာမင်းရုပ်တရားကိုပဲယန္တာဆိုမလားဆိုတော့သူယုံနာနေဥပဒနာရှိထားတဲ့ပုဂ္ဂိုလ်မျိုးယုံနာတော့အသိသားတယ်မသိဘူးလားဟာရုပ်တရားကယန္တာမဟုတ်ပါဘူးဗျာအိသာသာသာဆိုတော့သူ့ပဲတိုင်းပါလားမပါဘူးလားဒါဖြင့်ကွာဝေဒနာခန္ဓာကိုယန္တာဆိုမလားမဆိုပါဘူးခင်ဗျာသင်္ခါရဆိုမလားသင်္ခါရဆိုမလားဝိညာဉ်ဆိုမလားလို့ငါ့ကိုမေးလိုက်မဆိုပါဘူးခင်ဗျာအဲ့ဒီဖြေလိုက်အရှင်ရှင်သာရိပုတ္တရာသဘောကျအဲဒါသူဟာတဲ့
ဒီပုဂ္ဂိုလ်ဒီကားလို့ရှင်ခန္ဓာငါးပါးသူဥပါဒနာရှုထားတာသိကြတာပဲသဲသဲဒိဋ္ဌိမကွာပဲနဲ့ရှုနေလို့သာသူကဒိဋ္ဌိဝင်လာတယ်ဒီသာကခန္ဓာငါးပါးရှိတာလည်းသူသိတာမသိဘူးလားသိပါဘူးဒိဋ္ဌိကွာရတာခန္ဓာငါးပါးခန္ဓာငါးပါးလို့ပဲမှတ်တယ်ငါ့ကိုငါ့မဟုတ်ဘူးဆိုတဲ့အဖြုတ်ကမပါဘူးပါသေးရဲ့အဲ့ဒီကဲဆိုမပါတဲ့တွေတကယ်ကြေဒိဋ္ဌိမပြုတ်ဘဲနဲ့ဖြစ်ဖြစ်ရှုနေတာကသဘောပါဒါနဲ့ပဲဒကာဓမ္မလို့ကဲကွာတဲ့ဒါဒီခန္ဓာငါးပါးပဲရှိတယ်ဆိုတော့မင်းပြောလို့ရှင်းတော့ပါပြီတဲ့ဒါမင်းမြင်မြင်မှတ်တာဒကာဓမ္မတွေကပါရှိတယ်အဲ့ဒီခန္ဓာငါးပါးတွေကကဲတဘာဘယုတ်တရားကိုဒကာဓမ္မတို့အဲ့ဒီယုတ်တရားကိုပဲယောက်ျားလို့ဆိုမလားမိန်းမလို့ဆိုကြမလားခင်ဗျားတို့မဆိုနိုင်တဲ့ဒိဋ္ဌိယုတ်တရားယုတ်တရားပေါ့ဗျာဝေဒနာကိုယောက်ျားမိန်းမဆိုကြမလားဆိုရင်ပါဆိုကြမလားဝေဒနာဝေဒနာဆိုရုံမလားတဘာကြဒါပေမဲ့ဒီတိုင်းသင်ညာသင်ညာဆိုသင်္ခါရသင်္ခါရဆိုစိတ်ကိုစိတ်စိတ်လိုပဲဆိုရုံပဲတဲ့ပုဂ္ဂိုလ်တ ত্ত্ব ားလို့ဆိုလို့ရတယ်ဒီတိုင်းရဟန္တာပါရလားယမကလည်းမေးပြန်တော့တယ်မပါပါဘူးအေးဒါမင်းမြင်မြင်မှတ်တာယုတ်တရားရတဲ့ရဟန္တာမပါဘူးဝေဒနာသင်ညာသင်္ခါရဝိညာဉ်သိသိတဲ့မာရရဟန္တာမပါဘူးအေးဒါမင်းမြင်မြင်မှတ်တာရှင်သာရိပုတ္တရခြိထားအဲခင်ဗျားတို့ကလည်းကိုယ့်ကိုယ်ကိုခြိထားကြအဲယုတ်တရားကလည်းငါပါမှလည်းလို့ဆိုပြီးရင်ပုတ်ပြီးပြမနေနဲ့ဦးတပည့်ကြလားအဲ့ဒါကြောင့်တရားဓမ္မတို့ယုတ်တရားယုတ်တရားပဲမှတ်ထားဖို့ပုဂ္ဂိုလ်သတ္တဝါယန္တာပါရလားအဲ့ဒီတော့ခမည်းတော်ကယန္တာဖူးကျင်တာကလွန်နေတယ်ယန္တာနဲ့များတွေ့ရဘယ်လောက်များကောင်းတကယ်ကြယန္တာဖူးကျင်ဘူးလားဖူးကျင်တာပဲခမည်းတော်ယန္တာမပြုတ်သေးပါဘူးလားအကြောင်းကြက်ကြက်ကြီးဆက်ပြီးဆရာသမားပြောတာလေမှားလို့ဟောဒါကတစ်ပြောနေတာဘာလားနှစ်နောက်မှလောက်ရမှာပါလားဆိုတော့နှစ်ကြာလည်းမလုပ်ဖဲနေလို့မဖြစ်ဘူးအဲ့ဒါနဲ့ပဲဆက်ပြီးဒီကလာဒုတိယမေကောမေးပြန်ပါလေယမကရေမင်းကယုတ်တရားလည်းရမ်းတာမဟုတ်ဘူးအဲဝိညာဉ်တရားလည်းရမ်းတာမဟုတ်ဘူးဆိုတော့မင်းမြင်မြင်မှတ်တာသဘောကျပြီယုတ်တရားတွေမှရမ်းတာရှိသလားလို့ဆက်မေးပြန်မနဖြေပါယုတ်တရားကဘယ်ရှိမလို့ဒီဟာဘုတ်တိဆိုရှိတယ်ယန္တာပဲရှိဝေဒနာထဲမှာယန္တာရှိသလားအင်းကျုပ်ထဲမှာပရမညာရှိသလားရှိတယ်လို့ထင်တယ်လို့ထင်နေမှာဆိုလို့မေးရတာစိတ်ဓာတ်ထဲမှာစိတ်ရွှေရှိတယ်လို့ထင်တယ်လို့ထင်နေမှာဆိုလို့ယုတ်ထဲမှာယန္တာရှိတယ်လို့ထင်နေမှာဆိုလို့ယုတ်တရားထဲမှာယန္တာရှိရဲ့လားဝေဒနာထဲမှာကောင်းပြီစိတ်ထဲမှာရှိပါဘူး။ဟောနှစ်ချက်ရှိပြီနော်။ယုတ်ခုတင့်နံပါတ်ကယုတ်ကိုညာနဲ့ခေါ်နိုင်သလားလို့မေးလိုက်။တင့်နံပါတ်ကယုတ်တရားရဲ့မာယာနဲ့ရှိပါသလားလို့မေးလိုက်။သဘောကျ။ကောင်းပြီဒါဖြင့်သုံးနံပါတ်မေးပြန်။ဉာဏ်နဲ့ကတတိရှင်သာရိပုတ္တရာကတက္ကရာရီထုတ်နေတာလို့မှတ်ကြစမ်းပါ။ပရမဟာပြန်ပြောပါမယ်။တရားဓမ္မလို့ယုတ်တရားကိုညာနဲ့ဆိုမလားဆိုတာတင့်နံပါတ်မေး။ခန္ဓာငါးပါးစလုံးမေးလိုက်ကြ။ဒီနမမေကယုတ်တရားတွေမှယန္တာရှိနေတယ်လို့မင်းယူသလားလို့မေးတယ်။သဘောကျ။အမေပဲအခုရှိတာ။အခုရှိသွားပြီ။တင့်နမကဘာလဲ။ယုတ်ကိုယန္တာဆုံးမလား။တင့်နမကယုတ်တရားတွေမှယန္တာရှိသလား။သဘောကျ။ခင်ဗျားတို့ကလည်းမဟုတ်သေးရှိတယ်ပြောနေတာ။ဟုတ်လား။ခင်ဗျားတို့ရှိတာလေဘုန်းကြီးကဒါပြောချင်လို့ပြောတာမဟုတ်ဘူး။အော်လက်ပြာလေးထွက်ပြေးတယ်လို့ပြောချင်ပြောနေတာ။ကျန်ရွယ်အဲမှာအသက်ကလေးရှိတယ်ပြောနေတာဗျာ။ဒိဋ္ဌာကလေးထွက်သွားပြီတဲ့ဒိဋ္ဌာကကိုကျိုးနေပြီ။ဆိုတော့ဒီထဲမှာအသက်ကလေးရှိနေတယ်ယူပြစ်တာ။ဒါကြောင့်ရှင်သာရိပုတ္တရာမေးရချာတာ။မမေးရဘူးလား။ဒါဖြင့်ယုတ်တရားထဲမှာယန္တာရှိသလားလို့မေးလိုက်။မရှိဘူးလို့ယမကကလည်းဖြေတယ်။ဒါရင်ပုစ္ဆာမင်းကခုပြီးတော့သုံးခုမေးလိုက်ဦးမယ်တဲ့ဗျာ။ယမကရေယုတ်တရားထဲမှာယန္တာမရှိဘူးဆိုလို့ရှိရင်ယုတ်မှတပါးကိုမင်းကယန္တာဖြူမလားယုတ်မှတပါးဆိုတော့ဘာမှမရှိဘူးဝေဒနာမှတပါးဆိုတော့ဘာရှိသေးလဲခန္ဓာငါးပါးတပါးယန္တာကိုရှိရတတိယမေကုံတော်သဘောကျယုတ်မှတပါးကိုယန္တာဖြူမလားလို့မေးလိုက်ပါလေအဲ့ဒါယမကဘယ်နဲ့ဖြေလဲ
ခင်ဗျားတို့ရဲ့ယုံမာတပါးကိုတကယ်ကြွယ်ဆုံးမလားဝေဒနာမာတပါးကိုတကယ်ကြွယ်ဘူးမဆိုနိုင်ဘူးသူစားကောင်းတော့ကောင်းလဲဆိုတော့ဝေဒနာပဲစားမကောင်းတော့မကောင်းဘူးဆိုတော့ဝေဒနာပဲအသိအသိရှိပါရဲ့ဆိုတာကိုအဲဒါပဲရှိတာပဲတကယ်ကြွယ်ပါရဲ့လားကောင်းပြီဒါဖြင့်ဓမ္မတော့သုံးနာမမဲကောင်းတော့ကျေနပ်ပါလားယုံမာတပါးကိုယန္တာဆိုရမလားဝေဒနာမာတပါးကိုသုံးဖြစ်သွားပြီဒါဖြင့်ယမကရေမင်းဟာမြင်းမြတ်မှတ်တာသူချီရသေးတာချီရသေးတာဘလောက်ချီအောင်တနာတော်မူတယ်ဆိုတာတကသက်တကကျွယ်လို့အနံရေးကြည့်တယ်နော်တနာတော်မေးရဒါလည်းဆက်ပြီးမေးပြန်တယ်ဒိဋ္ဌိတုတ်ရပြောင်းဖြုတ်နေတယ်ဗျာတကရေရောသဒ္ဒရာဥစ္စရာဖြုတ်နေတာနော်ဒါဖြင့်ဘာတဲ့ယုတ်ဝေဒနာပင်ညာသင်္ခါရဆိုတဲ့ဒီငါးပါးပေါင်းထားတာကိုမင်းကရမ်းတာဆိုမလားမေးပြန်တယ်ဒါကငါးပါးကိုရှိတော့ငါးပါးပဲဆိုရမှာပဲရမ်းတာမဟုတ်ပါဘူးဟုတ်ပါဘူးဆိုငါးပါးပေါင်းကိုရမ်းတာဆိုမလားဆိုပြန်တယ်ဘယ်နဲ့ဆိုကြမှာမဟုတ်ပါဘူးကောင်းပြီဘယ်နှချက်ရှိသောဒါရင်ကွာတဲ့မင်းငါးချက်ပြောင်းတော့ငါမေးမယ်တဲ့ဒါဖြင့်ယုတ်လည်းမဟုတ်တာဝေဒနာလည်းမဟုတ်တာသင်ညာလည်းမဟုတ်တာခန္ဓာကောင်းကမဟုတ်တာကိုယန္တာချုပ်မလားလို့ပြောတယ်။မှန်ပါဗျာ။ဘယ်နှချက်ရှိတာ?မှန်ပါဗျာ။ခန္ဓာကောင်းကမဟုတ်တာကိုယန္တာချုပ်မလားလို့မေးလိုက်ပြန်တော့သူဘယ်နှချက်ရှိ?မဟုတ်ပါဘူး။ဒီလိုလည်းမဟုတ်ပါဘူးဗျာလို့ပြောလိုက်တော့ဩဒိဋ္ဌိရှင်းပြီ။မှန်ပါဗျာ။သင်္မီတရားဓမ္မ။မှန်ပါဗျာ။ရှင်းမလား?မှန်ပါဗျာ။အဲဒီမင်းကားကြဘယ်သူမေးတာပါလဲ?ရှင်ဘာရီကိုလေးကမေးတာတော့ယမကကိုမေးနေတာသဘောပါအင်းဒီလိုမေးပြီးတော့မှပြန်ဒါပြန်ကွာတဲ့ကြမ်းချီတရားဓမ္မတဲ့မင်းပြောတဲ့စကားငါရှင်းသမှာ哦ရဟန္တာသေးလို့ရှင်ဘာမှမဖြစ်တော့ဘူးဘုရားဟောတော်မူတာငါသိပါရဲ့ရဟန္တာသေးရင်ဘာမှဖြစ်တော့ဘူးသေဒီရှားမှန်းလေဘာမှမဖြစ်တော့ဘူးဆိုတော့မင်းဘယ်မလို့ပါရန်တာပြောစမ်းပါဦးဒီကံပါကြရဲ့ဒါဗျာတဲ့ဒီတော့မသိခင်ကပြောတဲ့စကားပါဒိဋ္ဌိကိန်းနေတုန်းကပြောတဲ့စကားပါရိပ်မိမလားဘယ်တော့ကပြောတဲ့စကားပါပြောရုံနဲ့လားသူ့မှာတော့ချင်းနေတာနော်ခွန်ကြီးရဲ့ဓမ္မတွေကတော့ပြောရုံနဲ့ပြောလို့အေးမရှိတာပါဘူးအချင်းတော့မလိုက်ရှင်နဲ့သဘောပါဒါနဲ့ကဲဒိဋ္ဌိပြုတ်ပြီကွာသိပြီနားကျက်ထုတ်ချိုက်ယုတ်တရားကိုယန္တာဆိုမလားယုတ်ကြည့်ပြောတဲ့ဖြင့်ဝေဒနာတင်ညာပါပြီလားနော်ယုတ်တရားကိုယန္တာဆိုမလားလို့မေးတယ်ယုတ်ထဲမှာယန္တာရှိသလားလို့မေးလိုက်တယ်သဘောကျလားယုတ်တရားမှာတခြားသောတရားကိုယန္တာဆိုမလားတို့မဟုတ်ရင်ခန္ဓာငါးပါးအပေါင်းကိုယန္တာဆိုမလားလက်ခန္ဓာငါးပါးမှာတပါးသောတရားရဲ့လည်းရှိသေးတယ်လားအဲ့ဒါရမ်းတာဆိုမလားလို့မေးပြန်ဆိုနိုင်ရဲ့ဒါဖြင့်ဒိဋ္ဌိကတ်ကြသေးလားမကတ်တော့ဘူးတခါတည်းကဒိဋ္ဌိပြုတ်တော့သတ္တရာဥစ္စေတာပြုတ်ခတ်တော့ပြုတ်ဘူးလားဒိဋ္ဌိပြုတ်တဲ့အချိန်ကြရမှာကဲဥပဒနာရှိပြီတော့ခိုင်းကြည်စမ်းတခါကျွဲဒိဋ္ဌိပြုတ်ပြီမှခိုင်းဘယ်ချိန်ကမှခိုင်းမှာလဲအဲဒိဋ္ဌိပြုတ်ပြီတော့မှအခုပြောရတဲ့တက္ကရာရှိတဲ့သတ္တရာဥစ္စေတာတွေပြုတ်ပြီးတော့မှ gain မဲ့မေးပြီကွာဆိုပြီးမဲ့ညာလက္ခဏာလက်ကွာဆိုပြီးကလာယုတ်တရားလေးဟာအိဋ္ဌာလားအိဋ္ဌာလားလို့မေးတယ်အိဋ္ဌာပါဗျာအင်းဒီကြတော့ငကောရှုဘူးတော့ဖြေနိုင်တယ်ဒိဋ္ဌိမပြုတ်လို့လားဒုက္ခမြောက်မှာလဲသတ္တရာဥစ္စေတာပဲလဲပါလားရှုလို့မရှုဘူးလို့ဒီပုဂ္ဂိုလ်မဆိုကြနဲ့နော်အခုမေးလိုက်တော့ရှင်ဗာရိပုတ္တရုပ်တရားအိဋ္ဌရာအိဋ္ဌရာလို့မေးလိုက်သူဘယ်နဲ့ဖြစ်ဝေဒနာတရားအိဋ္ဌရာအိဋ္ဌရာလို့မေးလိုက်ကြအောင်အိဋ္ဌရာလို့အခုဖြစ်ဒီကဲသူလုံးဘူးနေတယ်ဆိုတော့ဥစ္စာမသိကြဘူးလားကောင်းပြီကွာအဲ့ဒီအိဋ္ဌရာဖြစ်တဲ့တရားကိုရုပ်တရားကအိဋ္ဌရာလို့မင်းဖြေတာကကျင်းနေပါအဲ့ဒီအိဋ္ဌရာဖြစ်တဲ့တရားဒုက္ခလို့ဆိုမလားဒုက္ခလို့ဆိုမလားလို့မေးပြန်ဘယ်လိုဖြေပါလိမ့်ဒုက္ခလိုပဲဖြေကြတော့လူလုံးဘူးတယ်ဆိုတာသိကြမ်းမသိကြဘူးလားဒါဒီအနိစ္စဒုက္ခဖြစ်တဲ့တရားကွာတဲ့ဖောက်ပြန်နေတဲ့သဘောရှိတော်ကြောင့်ဟုတ်လားငါ့ကိုငါငါ့ကိုစားလို့ဆိုနေရင်လားမဆိုနိုင်ဘူးလို့သူဒီလို
ဒိဋ္ဌိခွာပြီးတော့မှဒီတရားဟောလိုက်မခန္ဓာလည်းညာစိုက်ပြီးဒီတိုင်းလို့လောက်လိုက်တော့ဒီမေးတွေလည်းကုံပါရောသူသောတာပန်ဒီသဘောကျနေသာဒုက္ခနာကြတယ်မေးလိုက်တဲ့အခါကျတော့သဏ္ဍာန်လေးတွေကခံရတယ်ပြုတ်မသွားဘူးလားအဲ့ဒီမှာသူသောတာပန်ဒီတော့မှသောတာပန်ဒီမှန်းနဲ့ရှင်သာရိပုတ္တရာသိသူ့ဟာသူလည်းသိနေသာမဟုတ်ရမကရာဖုံမင်းနဲ့ဖုတ်ပြန်ချီမလို့မင်းငါကတော့ရဟန္တာသေးလို့ရှင်ဘုရားဟောတော်မူတာငါသိပါရဲ့ရဟန္တာသေးလို့ရှင်ဖြင့်ဘာမှမဖြစ်တော့ဘူးသေသည်ရှားမင်းလည်းဘာမှမဖြစ်တော့ဘူးဆိုတာမင်းအဲ့ဒါအခုဘယ်လိုစဉ်းစားနေတယ်လဲမေးတာငါကဒိဋ္ဌိနဲ့သူချင်းနေတာမဟုတ်လားအဲအခုတော့ဖြင့်ဗျာတဲ့တပည့်တော်အရှင်ဘုရားကြီးဟူသောအမိဘစုမင်းညာတကတဲ့ကျေးဇူးများတဲ့ကဲတင်တဲ့ပုဂ္ဂိုလ်ရည်တူတယောက်ကကဲတင်တော့ကြောင့်တပိ့တော့အဲ့ဒါမသိခင်တော့ကဒိဋ္ဌိမခွာခင်ကပြောတာပါဗျာသိချောက်ဟောလာသဘောကျဒိဋ္ဌိမခွာခင်တော့ကအခုတော့ရှင်ဘုရားကြီးဆိုတော့ဒိဋ္ဌိခွာပြီးမှအနိစ္စဒုက္ခအနတ္တကိုရှင်ဘုရားရှုခိုင်းနဲ့မေးတဲ့အချိန်တပိ့တော့ဉာဏ်နဲ့ခန္ဓာရှုလိုက်တဲ့အခုတော့ဖြင့်တရားဓုဆိုတဲ့သောတာပန်တည်တဲ့တွေ့တဲ့ရဟန္တာမရှိပါဘူးဗျာဆိုတော့သူသေချာဖြစ်တာသဘောကျအဲ့တော့ဒကာရမတို့နိုင်ရရရှိသွားတယ်။မျက်ပြင်ကြတော့ကိုသူရံပြီးသောတာပန်တည်ပြီးဟိုလာကုမှန်ပါဗျာ။နေသာရကံကသုံးရက်ဆက်မဲလိုက်တော့ခန္ဓာဉာဏ်ဆက်လိုက်တဲ့တွေ့သောတာပန်တည်သွားပြီ။မှန်ပါဗျာ။သောတာပန်တည်ပြီးတော့မှသူ့ကိုဖုံမိတဲ့ဖို့ပြန်ချီတယ်လို့လာအောင်မှန်ပါဗျာ။မင်းသောတာပန်တည်ပြီးဆိုတော့ရှင်အနန္ဒာကဒီရှင်သာရိပုတ္တရာသိတယ်သူကသူလည်းသိ။မှန်ပါဗျာ။မျက်ပြင်ကြလာတော့သူကမေးလို့မယ်ကဲမင်းကိုကွာတပါးသောပုဂ္ဂိုလ်ရဟန္တာသေးဘယ်သွားတော့ဆိုတော့မင်းဖြေစမ်းမအောင်ဆိုချီဦးမှာသူ့ကိုတပါးကြအဲ့ဒါကအခုဆက်လို့တခါကျဲနိုင်မရှိတော့ဘူးကဲလက်ဖြင့်နှစ်စကြသူ